ကျွန်တော်နာမည်ကိုစိုးမောပါကျွန်တော်ရန်ကုန်ကနေပြီးတော့နန်းဆန်ကိုမင်းကမနေ့အစောကြီးရောက်လာပါကျွန်တော်နန်းဆန်ကနေဒီကိုတနားခွဲလောက်ကားမောင်းလာပါဒီမက်မွန်လောင်ကြေးရွာပေါ့နော်ငွေပလောင်တို့ရဲ့မက်မွန်လောင်ကြေးရွာပေါ့တနားခွဲလောက်ကားမောင်းပြီးလာပါကျွန်တော်ဒီမက်မွန်လောင်ကြေးရွာဘာလို့လာရလဲဆိုတော့ကျွန်တော်တိုင်းသားမျိုးနယ်ဆိုတယ်မှာနော်ရှေ့ကျတဲ့ငွေပလောင်မျိုးနယ်တွေရဲ့ရည်ကြီးမှုဒလိထုံးစံတွေကိုကျွန်တော်လေ့လာနေတာရဲ့နောက်ပြီးတော့ဒီမက်မွန်လောင်ကြေးရွာနားမှာရှိတဲ့နောက်ဖာရေကန်ကြီးကိုလေ့ကျင်တာရဲ့ကြောင့်ကျွန်တော်မက်မွန်လောင်ကြေးရွာလာတာပါမမလောင်ကြီးရွာအဝင်မှာတွေ့ရတဲ့ဒီအယုတ်တွေအယုတ်တွေတွေ့ရတယ်ပေါ့နော်အယုတ်နှစ်ယုတ်တွေ့ရတယ်တပတ်ကဒါအမျိုးသမီးအယုတ်ထုပေါ့နော်ဒါကတော့အမျိုးသားအယုတ်ဒီယုတ်တွေဘာကြောင့်ထားရလဲဆိုတော့သူကရွာမှာဟိုမကောင်းတဲ့ကိစ္စတွေပေါ့နော်မကောင်းတဲ့ကိစ္စတွေမဖြစ်အောင်မကောင်းတဲ့ကိစ္စတွေဖြစ်လာခဲ့လို့ရှိရင်လည်းဒီယုတ်တွေပဲခံဆိုပြီးတော့ခံရအောင်လို့ပေါ့နော်ရတရားရှိတဲ့သဘောနဲ့သူထားထားတာပါဒီမမလောင်ရွာမှာရှိတဲ့ငွေပလောင်တွေရောပေါ့နော်သူကရှေးယုတ်အတိုင်းယုတ်ရမပြက်သူကယုတ်ရထိမ့်သိပြီးနေတဲ့လူမျိုးစုတွေဖြစ်ပါကဲကျွန်တော်လည်းတူမက်မလောင်ရွာတော့သွားပြီးလဲကြည့်ရအောင်ဗျာသွားလေ့လာကြည့်ရအောင်ကျွန်တော်လည်းလက်ခဲ့ကြပါဒါကတော့ငွေပလောင်လူမျိုးတွေရဲ့ယူရအိမ်ပါသူကပထမဆောက်လို့ဆောက်စဉ်ကတော့ဒီလိုအိမ်လုံးတစ်လုံးအိမ်ကိုယ်တည်းတစ်လုံးသေးသေးပေါ့နော်အဲ့လိုပဲဆောက်ပါတယ်ဒါပေမဲ့သူတို့ကတာသမီးတွေအိမ်အောင်ကြွားတဲ့အခါသူတို့အိမ်မိသားစုတွေတိုးပွားလာတဲ့အခါကျတော့ဒါဒီလိုမျိုးအိမ်အရှိကြီးတိုးချက်တဖေးတိုးချက်သူတို့အိမ်အရှိကြီးဖြစ်သွားပါတယ်အိမ်တိုင်းအရှိကြီးထိတ်မှာတပေါက်ရှိတယ်ဟိုဘက်မှာတပေါက်ရှိတယ်အဲ့အပေါက်တိုင်းသူအိမ်တိုင်းအရှိကြီးသူအဲ့လိုနေတယ်အဲသူတို့မိသားတစုချင်းကြတော့အခန်းအထက်မှာကိုပိုင်အခန်းလေးတွေဖွဲ့ပြီးတော့နေကြတယ်ပေါ့နော်ဒါပေမဲ့မင်းလန်းကြီးကတော့တစ်ချောက်တစ်ဖြောင်းနေပဲဒီတိုင်းပဲတစ်ဖြောင်းနေနေတယ်အပေါက်ကတော့နှစ်ပေါက်ပဲရှိတယ်ဟိုဘက်ထိတ်မှာတပေါက်ဒီဘက်ထိတ်မှာတပေါက်သူတို့တွေအိမ်ထဲမှာအများနဲ့မီးဖို့တစ်ဖူပေါ့နော်သူတို့ကမိသားတစုမှာမီးဖို့တစ်ဖူအများနဲ့ရှိတယ်ပေါ့နော်အဲ့မီးဖို့ကလည်းသူကအများနဲ့မီးဖို့ထားတယ်သူကဘာကြောင့်ဖို့ထားလဲဆိုတော့သူကယာသူကလည်းအေးတယ်ယာသူကအေးတဲ့အခါကျတော့ဒီအိမ်ကနေမှာအနွေးတက်ရအောင်ရေနောက်တစ်ခါသူကရေချိုးတဲ့အခါပလောင်နေရေချိုးတဲ့အခါကျတော့သူကဟိုသူကရှက်တဲ့အတွက်ပေါ့နော်သူကရေကိုဒီတိုင်းအဝတ်မချုပ်ပဲချိုးတယ်အဝတ်မချုပ်ပဲဒီတိုင်းချိုးတယ်ဆက်ပြတ်တိုင်လည်းဒီတိုင်းပဲတိုက်တယ်သူကဒီတိုင်းပဲနေတယ်ပြီးလို့ရှိရင်အဲ့ရေကိုသူကအဝတ်ချုပ်မလဲပဲနဲ့ဒီတိုင်းအချောက်ခံအဲ့ဒီတိုင်းအချောက်ခံအောင်လို့အချောက်ခံနေအောင်လို့ချမ်းလာတဲ့အခါကျလို့ရှိရင်အဲ့မီးဖို့ဘေးမှာထိုင်ပြီးတော့မီးလုံတယ်သူကမီးလုံမှုတည်းမီးဖို့သူအမြဲတမ်းဖို့ထားရပါတယ်သူကငွေပလောင်ရဲ့အဓိကဒီစီဝိုင်းလုပ်ငန်းကတော့စိုက်ပျိုးရေးလုပ်ငန်းပေါ့နော်စိုက်ပျိုးရေးလုပ်တယ်နောက်ပြီးတော့တနိုင်တစ်ပိုင်းမွေးမြူရေးလည်းလုပ်ကြတယ်အဲအကြောင်းရွာထဲမှာနွားတွေလည်းရှိတယ်ဝက်တွေလည်းရှိတယ်ဒီလိုပဲလွှတ်ထားကြတာပေါ့နော်ကဲကျွန်တော်တို့ရွာထဲဆက်ပြီးမလျှောက်ကြည့်အောင်ဗျာမွေးပလောင်လူမျိုးတွေအားလုံးကဗုဒ္ဓဘာသာတရားကိုင်းရှင်းတဲ့ဗုဒ္ဓဘာသာတွေပဲပေါ့နော်သူကအဲအကြောင်းသူကရွာဦးเจ้าอยู่လဲသူအခိုင်မှာခက်ခက်ညံ့ညံ့တိဆောက်ထားတာရှိပါတယ်ဒီကမက်မလောင်ကြီးရွာရဲ့ရွာလူကြီးရဲ့အိမ်မှာကျွန်တော်တို့ရွာလူကြီးအိမ်ကိုသွားလေလဲပါဦးမယ်ဟုတ်ကဲ့ရှိရမိတ်ဆက်ပေးပါမယ်ရှင်ဟုတ်ကဲ့ဒါတော့မမလောင်ရွာကြီးရအထုတ်ယူနေပါရှင်ဟုတ်ကဲ့ဟုတ်ကဲ့ခေါ်ပါလေရှင်ဟုတ်ကဲ့ကျွန်တော်ဒီမမလောင်ကြီးရမှာရှိတဲ့ငွေပလောင်လူမျိုးတွေယူရရင်ကြီးမှုဒီလေးထုံးစံနေပါတော့အဲ့ဒါကိုကျွန်တော်သိချင်လို့လာလေးလာတာပါဒီကိုမလို့လဲဝိုင်းကူရောရှင်းပြပေးပါမယ်ဟုတ်ကဲ့ကျေးဇူးပါဗျငွေပလောင်တိုင်းရင်းသားတွေယူရအရာရက်တဲ့တောင်းလုတ်တဲ့နေရာလေးကိုလိုက်ပို့ပေးပါမယ်ရှင်ဩသူကသူတို့တော့မဲ့အတုံးဆောင်သူတို့ကိုရရတာပေါ့ဟိုတော်ရရထွက်တဲ့ဝါလေးကိုသူကယူရတောင်းလေးဖြစ်နေရက်တာလေးကိုအရက်တဲ့နေရလက်ရတော်တော်မြောက်တာပဲယူရထဲမှာရှိတဲ့ယူရသူရသားလေးတွေကလည်းလေသူတို့လူချင်တဲ့ခါကျရင်ဒီကိုလာဝယ်တယ်တခါတလေကျရင်အဲတခါတလေတော့အချိန်ကျရင်တော့ဦးလေးရတောင်းလေးကိုယူရထဲမှာလည်းလိုက်ရောင်းလေးရှိပါတယ်လက်ရတော်တော်လှတယ်ဗျသူကဒီမှာဆိုလို့ရင်သူကဒီဟိုလူထင်းရွက်ကလေးတွေပေါ်ထားတယ်ဒီအောက်မှာဆိုသူကအပွင့်လေးတွေလည်းခင်ထားတယ်ကျိုးဆွဲခိုင်းနေတယ်ပေါ့နော်ဒါဆိုရင်သူကခီးသွားဈေးတွေပဲဝယ်တဲ့ခါတုံးနဲ့ပလောင်လေးတုံးနဲ့တောင်းလေးပေါ့ဒါကျွန်တော်တို့လူဟိုဧည့်သည်ကိုရောင်းပေးတာရောင်းပေးပါတယ်ဆိုကျွန်တော်တို့ရိုးရတောင်းရက်တာလေးကြည့်ပြီးဆိုနောက်ထပ်ရိုးရတူရိယာရှိရနေရလေးကျွန်တော်တို့သွားလည်လာကြရအောင်ရှင်ဟုတ်ကဲ့ပိုးဆိုရေးဒီတခါတော့ဝေပလောင်တိုင်းအင်းသားတွေရဲ့ဘူတီကြောင့်နဲ့လှုပ်ထားတဲ့ပလူတန်လေးကိုနားထောင်ကြည့်ရအောင်ဒါရိုးရပလူအတန်အစ်စ်ပေါ့နော်ဟုတ်ပါတယ်သူတို့ကငွေပလောင်တိုင်းအင်းသားတွေရဲ့ရိုးရပလူတန်လေးကနားထောင်ကြည့်ပါအရင်ထူးဆန်းပါလေနောက်ထပ်ငွေပလောင်တိုင်းအင်းသားတွေရဲ့ရိုးရကျိုးတက်တူရလေးကျွန်တော်သွားနားထောင်ကြည့်ရအောင်ဟုတ်ဩအရင်စိတ်ဝင်စားဖို့ကောင်းတာပဲကျွန်တော်ဓာတ်ပုံလေးရိုက်ချင်တယ်သူတို့ဟုတ်ကဲ့ရိုက်ချင်ရိုက်လို့ရပါမယ်ဟုတ်
เสียมาจนเราอยู่ยาดูยาเจ้าเนี่ยจนส่งเลยเนาะจนเราตีว่าไปน่าจะบาสิเดียวจนอยู่ยาอากาศอยู่ไอ้จิโร่ไม่ยาวละยาวอะไรอยู่ยาอากาศจีเซนเนสูโอเคเองใช่ไหมอยู่ยาอากาศก้าวซีเซนท่าเลยบ่อ่ะสุดท้ายเราตัวจีเลยจ้าฮะสมัยยังเจ้าดูเนี่ยจนเราอุ้ยยาละสิเลยแต่ดูว่าจนเราจงน้องจงแก่ไปจนเราเสียมาจนเราตีได้ก้าได้ที่เกบีบีกูน่าจะบายสิไหนนี่เลยว่าจะมารู้ปนงูปลาลงนี่ตายนายอดีตก็อาจจะมึงเจ้าพี่เด็กใส่ผิวยีลงงานปนงตองยาวอดีตก็ท้าใส่กันปนไอ้ลงงานดีก็ชีดีปนตัวใส่ในผิวเนาะจนเราตัวจีรุยามจีรุยามไปเลยคู่เชิงสูตรตัวพยองมือใส่ขึ้นมาปนงพยองมือปนงแล้วพยองมือชูนี่อะไรปนงแล้วเนี่ยเอาไปไหนมาเอาจะมาตัวจีรุยามไปเลยโอเคดีเช่นอะไรเปียงมูชูเร่เช่นสูรผู้ปลงตายน่าดีเปียงมูชูนี่จะรับบ่เนาะตัวไอ้ชูวิ่งเปียงนี่ตัวพัลเลอร์เลยเปียงมูเรื่องนู่นเช่นมาเราตัวบ่เนาะพิวซาจ่ายบ่เนาะยินเนี่ยเช่นจ่ายเลยขาดจ่ายเราตัวว่าช่วยวิโอซีบัวพี่ยาวเนี่ยแต่ขาดเลยจ่ายเนี่ยเปียงมูเรื่องบ่เนาะมะก้าวเนี่ยเปียงปงเซนเลยจ่ายเราเวสซาที่เนี่ยเลยตัวเนี่ยเจสซาที่เนี่ยตัวต้องพิจารณาอ๋ออารมณ์แม่เมงลาบ่จนเอาเนี่ยนั่นเองก็รอไม้ไอ้ไม้เฉพาะเลยงูปลาลงตายนิดาลุงอยู่เท่ากับเที่ยวปะจนเราดีงูปลาลงตายนิดาสาบีเนี่ยยินเจมูอพยกะด้วยเพื่อตัวยิ่งมูเนียมาตาวิจุธาลาเฉพาะเลยครับทียัวก็รอเนาะต้องยัวสูบบองท่าเลยยัวเล็บเฉพาะเลยทียัวเนี่ยนั่นเองเลยก็รอมะม่วงลองจียัวลูกเข้ามาเลยเนาะทุกยัวต้องยัวก็รอบางลางรูบุงบางไลซ์สุดไปแล้วตู้ยาบ่เนาะที่ตู้ยาสูบเปล่าไปแล้วไม่มองลองยาสุดเลยยาพี่บอกแล้วว่าโอเคที่ไม่มองลองจี้ยามาแล้วที่เปล่าในตายนดามีอาสูกะในทางจาระบ่เนาะที่เปล่าตายนดาลุงมิวเทมามาจ้าก็รอเลียคนนั้นเนี่ยเอามากาเลียงอาสกุยเอาอาลองสูบเปล่ากุยาลิเซแต่เอาในทางจาระโอเคเองเชนในเนี่ยพี่ยามาส่วนเนาะแต่ยังอาสันในเองเชสิบอะไรครับฉะนั้นเราที่ไม่มองลองจี้ยาลีก็รอเอเรียจีวงอาพี่เดี๋ยวต้องสังเกตเอกาคันชีบาเลยแต่เจ้าหน้าที่งูเปล่ามิวเนสุมีอะไรที่มาเจ้าหน้าก็โรจิงมิวเนสุจะสูบชีบาเลยเนาะเจ้าหน้าที่โรจิงมิวเนสุมาเลยกูไปสก้ากูไปซาบิสราชีบาโอเคအခုကျွန်တော်တို့ရောက်ရှိတဲ့နေရာလေးကတော့ငွေပလောင်တိုင်းဒါတွေရဲ့ရိုးရာအိမ်လေးထဲမှာရှိတဲ့မိဖို့ကြောင့်လေးပဲဖြစ်ပါတယ်။โอเคငွေပလောင်တိုင်းဒါတွေကတော့စားခန်းနီးမှာစပါးကိုစုံနဲ့ထောင်းပြီးတော့ဆံကိုရရှိလာတဲ့ဆံကိုလက်လက်ဆက်ဆက်ဒီလိုအခုလိုပဲချက်ပြုတ်စားတော့ပါတယ်။ဒါကတော့ငွေပလောင်တိုင်းဒါအမျိုးသားဝတ်စုံပဲဖြစ်ပါတယ်။ဟုတ်ကဲ့အခုကတော့ဒါငွေပလောင်အမျိုးသားရဲ့ကောင်းပောင်းဖြစ်ပါတယ်။သူတို့ဒီလိုပေါင်းရတဲ့အကြောင်းရင်းကတော့သူတို့သားသမီးတွေမင်္ဂလာဆောင်သွားတဲ့အချိန်ကျရင်သူတို့စပြီးတော့ပေါင်းခြင်းဖြစ်ပါတယ်။ဟုတ်ကဲ့သူတို့သားသမီးတွေမင်္ဂလာမဆောင်ခင်တုန်းကတော့သူတို့စပင်တွေကိုအောက်ချပြီးတော့ကလစ်လေးနဲ့စီးထားပါတယ်။ဟုတ်ကဲ့အသက်ကြီးရွယ်ဦးပိုင်းတွေကကြတော့အမျိုးသားတွေကြတော့နော်ဒီလိုအယောင်ရင့်ရင့်တွေအင်ဂျီကာလာတွေသုံးဖြစ်ပါတယ်ဘောင်းပီကတော့ငယ်တယ်ကြီးတယ်အကုန်လုံးကတော့တူတူပါပဲတက်ကြီးရွယ်ဦးပိုင်းနေအရွယ်ရောက်တဲ့လူပြိုပိုင်းနေလူလက်ပိုင်းနေတော့ဒီလိုစေးတန်လေးတောက်လေးရှိပါတယ်ဟုတ်ကဲ့ဒါကတော့ငွေပလောင်တိုင်းသားတွေရဲ့တောင်ရသွားခန်းဒီဝစ်စုံလေးပဲဖြစ်ပါတယ်ဒါကတော့သူတို့ရဲ့အမြဲတမ်းစောင်းနေကြခမောက်လေးပေါ့ဒါကတော့သူတို့ရဲ့အမြဲတမ်းဝစ်နေကြဝစ်စုံလေးဒါကတော့သူတို့ရဲ့ကြကြီးပောင်းပီလေးပေါ့နော်သူတို့တောင်ရသွားရင်တော့ဒီလိုဝစ်စုံလေးဝစ်တော့ပါဘောနော်ဒီလိုပုံစံလေးဒါကတော့သူတို့ရဲ့ထွန်ချစ်ပေါ့
တောင်ရမှာတုံးနဲ့ပစ္စည်းလေးပါဒါကတော့သူတို့ရဲ့ခါပလိုင်းပေါ့ဒါကတော့သူတို့တောင်ရမှာတစ်တစ်ပင်တစ်ခုပ်ပို့အတွက်ဒါလေးပေါ့ဒါကတော့ငွေပလောင်အမျိုးသမီးတွေရဲ့ဝတ်စုံဝယ်ဖြစ်ပါတယ်ရှင်ဒါကတော့ငွေပလောင်အမျိုးသမီးကြီးဒေါ်ရဆုံချံဖြစ်ပါတယ်ရှင်ဒီအမျိုးသမီးကြီးရဲ့ဝတ်စုံကိုရှင်းပြပေးပါမယ်ရှင်ဒါကတော့ရိုးရခပက်ဖြစ်ပါတယ်ရှင် ဒီရိုးရခပက်ကိုအမြဲလိုလိုဝစ်စင်ထားကြတာဖြစ်ပါတယ်ရှင်အပေါ်အင်းကြီးကိုနှစ်ထပ်ဝစ်ထားတာဖြစ်ပါတယ်ရှင်အပေါ်ထက်ကတော့အပြာရောင်နဲ့အညီရောင်အင်းကြီးကိုဝစ်ထားပါတယ်အောက်ထက်ကတော့အစိမ်းရောင်နဲ့အညီရောင်အင်းကြီးကိုဝစ်စင်ထားတာဖြစ်ပါတယ်ရှင်အိမ်အောင်ကြပြီးတဲ့အမျိုးသမီးများဟာရင်ရှားကဲသို့ထမိန်ကိုတဆက်တဲ့ဝစ်စင်ထားတာဖြစ်ပါတယ်ရှင်ဒါကတော့ ငွေပလောင်အမျိုးသမီးကြီးများရဲ့ရိုးရခေါင်းပေါင်းဖြစ်ပါတယ်ရှင်ဒီခေါင်းပေါင်းကိုကြတော့အိမ်အောင်ကြတဲ့ခါမှာပေါင်းရတာဖြစ်ပါတယ်ရှင်ကလေးရတဲ့ခါမှာတော့သူတို့ရဲ့သဘင်တွေကိုဂရုံတုံးလိုက်ရပါတယ်ရှင်ဒါကတော့ငွေပလောင်သမီးငယ်လေးများရဲ့ဝစ်စားစင်မှုပဲဖြစ်ပါတယ်ရှင်မိန်းမငယ်လေးများရဲ့ရိုးရလက်ကောက်ပဲဖြစ်ပါတယ်ရှင်ပလောင်လိုဂင်တန်လိုခေါ်ပါတယ်ရှင်ဒါကတော့ငွေပလောင
ဒါကတော့ဒီလိုမျိုးတွေရွာအိမ်မှာသူပရမေယာဒီလေးရထမင်းဝိုင်းလေးဖြစ်ပါတယ်။ဟုတ်ကဲ့ဒါကတော့သူတို့ငေဒီထောင်းပေါ့နော်ဒါတံမြာဒီလေးနဲ့နှစ်ထားပြီးတော့ထောင်းထားတဲ့ဥစ္စာလေးဖြစ်ပါတယ်။ဟုတ်ကဲ့ဒါကတော့ကျုပ်ကျော်လေးပေါ့နော်ဒါကတော့ကြောင့်မောင်ရင်ချက်ရိုးရာဟင်းလေးဖြစ်ပါတယ်။ဒါကတော့ဘူဒီရွက်နဲ့ဘူဒီနဲ့ချက်ထားတဲ့အာရုံရိုးရာဟင်းလေးပေါ့နော်။ ဒီလိုအိမ်တန်းရှည်ကြီးမှာမိသားစုဘယ်နှစုရှိတယ်လဲသိချင်တယ်ဆိုရင်မိဖို့၄ခုကြည့်ချင်အဖြစ်သိနိုင်ပါတယ်ဒီမှာကြည့်လိုက်မယ်ဆိုရင်ဒီအိမ်တန်းရှည်ကြီးမှာဆိုရင်မိဖို့၄ခုဖို့ရှိပါတယ်အဲ့ဒါဆိုရင်ဒီအိမ်တန်းရှည်ကြီးမှာတော့မိသားစု၄စုရှိတာပေါ့နော် ออกาซาออกาซาจางในถึงมาปีลีเลือนลีวันลียามลีเกียนปีศาปีอันลีโตเท่ากว่าหนาเมืองเลือนเฮาเลือนซาเกียนเลือนหงเลือนอันผีปวงวันผ่านเขาวันหงวันหางเกียนวันเจือนวันอันลีเมาเย้าซ้ำเขื่อนหัวมี ဟုတ်ကဲ့အခုသူတို့ဝစ်စင်ထားတဲ့ဥစားငွေစင်လေးရတော့ဗောနော်ဒါကတော့သူတို့မင်္ဂလာဆောင်လေးတို့ပွဲလန်းတပင်တို့ဖုန်ကြီးကြောင်းသွားတဲ့အချိန်မှာဗောအမြဲတမ်းဝစ်စင်လေးရှိတာဗောနော်ဒီခါပတ်တဲ့ကွင်းလေးတာဗောနော်ပွဲတွေရှိရင်အဲ့လိုမျိုးမင်္ဂလာဆောင်တွေရှိရင်အမြဲတမ်းဝစ်စင်လေးရှိတာဗောဟုတ်ကဲ့ဒီလိုငွေပလောင်တိုင်းသားတွေကဗောနော်သူတို့ရဲ့အဓိကအတက်မွေးဝမ်းကြောင်းကတော့သူတ
လောက်ကန်ကြပါတယ်တို့ရဲ့အားလက်ချိန်တွေမှာလည်းဒီအမဲလိုက်တဲ့လုပ်ငန်းကိုလည်းလောက်ကန်ကြပါတယ်ရွာပတ်ဝန်းကျင်မှာရှိတဲ့တောတောင်တွေထဲမှာပေါ့နော်တို့အတွက်အမဲလိုက်လို့မကုန်နိုင်တဲ့တောကောက်တွေရှိပါတယ်ဟုတ်ကဲ့ဒါကတော့တို့အမဲလိုက်တဲ့အခါမှာအုံပြုတဲ့ဒူးလေးပါတူမီလေးရဆိုရင်ပေါ့နော်သူတို့နည်းနည်းကြီးတဲ့တောကောင်တွေတမင်တွေဝက်တော်ဝက်တွေဒီလိုအဝက်ဝင်းတွေပေါ့နော်ကတော့နည်းနည်းအကောင်ကြီးတဲ့အကောင်တွေကိုဟိုအတုံးပြုတဲ့လက်နက်တစ်ခုပါအဲဒီကတော့သူတို့ဟိုတောထဲမှာငှက်တွေ
dilo pian tan ne akong le diu pite lan nat taku phit par de okay da ga ro thuru di le di the ma bo no le di the ma jwet di ya jwet win so yin di di le ne be di jwet di ko nei nen na bo thuru atong pyu de lan nat phit par de ဒီညာတော့ဥစားငွေပလောင်တိုင်းသားတွေရဲ့ငွေထဲသူတို့ရဲ့ဝတ်တဲ့ငွေထဲပစ္စည်းတွေလည်းလောက်တဲ့နေရာလေးမှာပေါ့နော်။ဟုတ်ကဲ့အခုဒီငွေထဲလောက်တဲ့လူရပေါ့နော်။သူတို့အနမေကတော့ဒါငူယုံလို့ခေါ်ပါလေနော်။သူရဲ့အသက်ကတော့58နှစ်ရှိပါပြီ။သူဒီမှာပဲဒီရွာမှာနေပေါ့မတ်မွန်လောင်းရွာပေါ့နော်။ဟုတ်ကဲ့ဒီရွာမှာရှိတဲ့တိုင်းသားတွေအားလုံးရဲ့ငွေထဲတွေကိုလောက်တဲ့သူပဲဖြစ်ပါတော့။ကျမကတော့အခြေခံပညာမူလာတန်းကြောင့်မမော်လောင်းမူအုပ်ကျောင်းအုပ်ဆရာကြီးဒေါ်ကြီးတနာထွန်းဖြစ်ပါတယ်ရှင်ဒီကျောင်းကိုဆက်စပ်ဖွင့်နေ2014-2015ပညာသင်တန်းမှာဆိုရင်တော့သူငယ်တန်းအနေစပြီးတော့ကျောင်းစပ်ဖွင့်တာပေါ့နော်အဲ့ဒီအချိန်မှာဆိုရင်ပလောင်တိုင်းသားလေးတွေကကျောင်းတက်ရမှာကိုသူတို့မိဘတွေကအာမပေးခဲ့ဘူးပေါ့နော်အဲ့ဒီပထမဆုံးနှစ်မှာဆိုကျောင်းသားတွေနေခဲ့ပါတယ်အဲ့ဒါနေပြီးတော့မှဥက္ကရာတွေဆရာတော်တွေနဲ့ပြီးတော့ဌာနဆိုင်ရာလူကြီးတွေကပညာပေးဟောပြောပွဲတွေပါလုပ်ပေးတယ်စီယုံခဲ့တဲ့ကြောင့်မလို့ပြီးတော့ပညာရေးဌာနကလည်းအခမဲ့ကျောင်းဝတ်စုံတွေဗလာစာအုပ်တွေလူတန်းပေးရဲအဲ့လိုမျိုးအစီအစဉ်တွေရှိရတဲ့ကြောင့်မလို့နှစ်နောက်တစ်နှစ်ထက်တစ်နှစ်ပေါ့နော်ကျောင်းသားတွေကတိုးလာရခြင်းဖြစ်ပါတယ်နောက်ပိုင်းမှာပညာရေးကိုအရန်အားပေးလာတဲ့ရွာလေးတွေအားဖြစ်လာပါတယ်ရှင်ငါကလေးတွေခိုင်းချမ်းမာငါကလေးတွေခိုင်းချမ်းမာဆိုတေးတီကြတာကျမတို့ဒီမမော်လောင်းအခြေခံပညာမူလာတန်းအကြောင်းလေးမှာဆိုရင်အခုကဆိုရင်စတုထတန်းလေးရှိနေပြီဖြစ်တဲ့အတွက်ကြောင့်မလို့နောက်နေ့ပြင်စမတန်းကိုလည်းဒီရွာလေးမှာပဲပညာဆက်လက်သင်ကြားစီစဉ်နေဖြစ်တဲ့အတွက်ကြောင့်မလို့ဒီအကြောင်းလေးမှာဆိုရင်မူလာတန်းတို့အကြောင်းလေးဖြစ်စီစဉ်တာတော့ကျမရဲ့ဆန္ဒလေးဖြစ်ပါတယ်ရှင်ငွေပလောင်တိုင်းသားတွေကတော့ဘုရားပါတာကိုကိုးကွယ်တဲ့တိုင်းသားလေးဖြစ်ပါတယ်။နေထူးနေမြတ်တွေမှာဆိုရင်လည်းဒီOC ဘုံမောင်းတန်တွေနဲ့ပွဲတော်တွေကျင်းပလေးရှိပါတယ
ยาดีป่วยแล้วนะฮะยาปลาสาเนี่ยอยู่แล้วป่วยที่บ้านเลยตู้ตู้เอ็นเนี่ยมีอะไรอู้ป่วยไอท้องลูกคอเลยตัวดีไม่มองอยู่แล้วบ้านเลยหูลงเนี่ยป่วยอะตัวปลาอยู่อะสายอยู่ป่วยลูกเด็กคอเลยตัวเดี๋ยววันนี้จะเจอกันตัวยามาลูกส่วนพันธุ์อยู่ตัวลูกอันนี้ป้าป้าเบลตัวอันนี้กินไว้ตัวจุดเด็กป่วยบ้านเลย ก็จะเนี่ยฮะตัวอย่างเนี่ยตัวอย่างว่าตัวอย่างเนี่ยจะลาเนี่ยฮะจะมาป่วยสิเนี่ยก็ลาด้วยจะลาไหมเออไม่ลาจะลาพอไปอยู่ที่ไปอยู่กงลงลาด้วยเลยที่จะเจ้าเนี่ยจะเปลี่ยนเปลี่ยนเลยไอ้ไม่ไปเลยคุณอยู่ที่ไหนคุณอยู่ที่ไหนเออตัวเราหาเจ้าเนี่ยฮะว่าตัวเราบอกว่าไอ้ไม่จะเนาะจะเนาะทุกคนไม่ใช่หน้าที่แล้วนี่จะมีสวยอะไอ้เดี๋ยวมีหาตัวเราหายิ่งสาธารณะว่าลาด้วยแล้วบอกว่าไม่ด้วยแล้วจะสุดแล
ုံဆိုရင်အဲ့လိုလားစဉ်းစားမထားဘူးစဉ်းစားမဟုတ်တော့လက်မခံဘူးကျွန်မကိုရှင်းကျွန်မကိုရှင်းလာမချင်းနဲ့အဲ့လိုပေါ့အဲအဲ့လိုဟိုအခုနဒီကျွန်တော်မမလောင်ရွာရှိရလမ်းမကြီးမှာလူတွေအများကြီးပဲဒါပေမဲ့ကာလာလားကာလာသမီးအွယ်ငယ်ငယ်လေးတွေပဲများတယ်ဟိုလူကြီးတက်ကြီးပိုင်းတွေမပါဘူးအွယ်ငယ်ငယ်လေးတွေပဲမိန်းကလေးဆိုဓာမီလေးတွေကြိုင်ပြီးရှောက်နေကြတယ်အများကြီးပဲအဲ့ထဲမှာတဲ့သူကဟိုသူကရွာတလေးပေါ့နော်အဲ့ဓာမီကြိုင်ပြီးတော့ရှောက်နေမိန်းကလေးတွေကိုဓာမီကိုတွားပြီးဆွဲလိုက်လို့ရှိရင်တဲ့အဲ့ဓာမီအဆွဲခံလို့ရှိရင်သူကလက်ခံတယ်ဒီယောက်ျားလေးကိုကြည့်ယူတယ်ဘလို့ကမချစ်သူဖြစ်သွားတာပေါ့နော်သူချင်းချစ်သူပြားဓာမီအဆွဲမခံဘူးဆိုလို့ရှိရင်သူကလက်မခံတဲ့သဘောတဲ့အဲ့လိုဟိုဒီပွဲရှိရတဲ့ဒီရွာနေချုပ်ဆက်ကအပြိုကာလာသားအကုန်လုံးလာပြီးတော့ဒီမှာဟိုရိုးရပါတော့မိဘတွေရခွင့်ပြုထားတယ်ချင်းတွေးကြတယ်ဂျီသားစကားပြောကြတယ်ပွဲပါတဲ့ကျွန်တော်ငွေပလောင်ရွာတွေတိုင်းမှာဒီလိုမျိုးဒလေလေးတွေကိုအများအားတွေ့နေရမှာပါဒါသူတို့ရဲ့ရိုးရချစ်စရာကောင်းတဲ့ဒလေပေါ့နော်သူကလူမျိုးအပြိုချစ်ခွင့်ပန်တဲ့ဒလေလို့သိရတယ်Quick as that. Oh, hi, good. I've got a kid. Come here, Gloria. DDR. Sabara. Amya Yabu Sutan. Sabara. Amya Yabu Sutan. Dow. Dow. Batazan. Batazan. Singo Sutan.ဒါပတ်စံရှိဖို့စူတောင်းနဲ့ပတ်စံအိတ်ဒါပါလေဒါသမင်းဟင်းတုံးဒါသမင်းတုံးတဲ့သမင်းတုံးနဲ့ဟင်းတုံးနဲ့နှစ်ခုဒါစပားကြီးဒါစပားအမျိုးစီပြန်ထားမို့ဘို့ဒါစပားမျိုးစီထက်ပြန်ထုံဆန်းဟဲ့တညာလုံးဒါပွဲရှိရင်အဲ့တိုင်းပဲထုံဆန်းတညာလုံးတီးတယ်တဲ့ညဖို့ကျွန်တော်လာလေးလာတဲ့ခီးရင်ပြီးပါပြီကျွန်တော်မက်မွန်လောင်ရွာမှာရွာမှာရှိတဲ့ဆရာတော်ရဲ့အကြောင်းပါဗျာကျွန်တော်နှစ်ညအိပ်ပြီးတော့ဒီမက်မွန်လောင်ရွာရဲ့အကြောင်းမက်မွန်လောင်ရွာမှာရှိတဲ့ဒလေထုံးတန်းတွေနောက်တို့ရဲ့လူနေမှုဇီးရိုက်တွေတို့ရဲ့ဝစားဆင်ရင်ပုံတွေတို့ရဲ့ဟိုရိုးရအကတွေရိုးရအစားအသောက်တွေတို့ရဲ့တောင်ယာစိုက်ပျိုးရေးမွေးမြူလုပ်ငန်းတွေကျွန်တော်တို့ရဲ့ဒလေတွေအထုံးတန်းတွေအကုန်လုံးကျွန်တော်လေ့လာလုပ်ပြီးပါပြီကျွန်တော်အခုပြန်လာတော့မယ်ပလောင်ရိုးရဝတ်စုံတွေကိုလည်းသူကရွာထဲမှာကိုယ်တိုင်ပလောင်တွေကိုယ်တိုင်ရက်လုပ်ပြီးတော့နော်ရောင်းချတာရှိပါတယ်ကျွန်တော်အဲ့ဒါတွေအခုလည်းဝယ်လာခဲ့ပါတယ်ကျွန်တော်ဒီကျိုးတော့ပါလာပါတယ်ကျွန်တော်ရန်ကုန်ရောက်ကျွန်တော်လက်ဆောင်ပေးဖို့ပါကျွန်တော်နေထိုင်စဉ်2ရက်ကာလမှာပေါ့နော်ကျွန်တော်ကိုအကူအညီပေးကြတာတော့ဒီရွာမှာရှိတဲ့ရွာဦးချောင်းရွာချောင်းဆရာတော်ပေါ့နော်ရွာဦးချောင်းရွာချောင်းဆရာတော်နောက်ရွာလူကြီးနောက်တစ်ခါ
နဲ့ရွာကျေးရွာမူလန်းအကြောင်းရဲ့အကြောင်းဆရာမကြီးပလောင်ကျေးပလောင်လူမျိုးတွေရဲ့ဟိုရင်ကျေးမှုစာပေရင်ကျေးမှုကအတွင်မူဟိုပလောင်နဲ့ကျန်တဲ့ဟိုပတ်သက်တဲ့ရွာသူရွာသားတွေပေါ့နော်အားလုံးကျွန်တော်ဝိုင်းပြီးအကူအညီကြပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်ကားဖေးနေပူလို့တဲ့ရေလောင်းဖေးနေတာပါဒါကျွန်တော်တပည့်လေးပါ